इंग्लावा ရှင် सपोर्ट PDF မှာမှာチュโซလိုက်ပါတယ်2024ခုနှစ်မတ်လ9ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရပြဝင်သတင်းများကိုတင်ဆက်ပေးပါရောင်းမယ်ရှင်တင်ခံဆောင်စီ MCREN KIA ကတင်ပိုက်ခဲ့တဲ့စစ်တပ်ရဲ့မကြီးကုံဖြူဟာကုန်းစကမ်းမှာဟော်ဝိဇာအမြောက်တနက်ကြီးနှစ်လက်အပါဝင်လက်နက်ခဲယမ်းများတင်စီရရှိခမာရငင္းင္းတုံညတဲ့ရင်ကိုအီအီကတင်ပိုက်ပြီးနောက်ပုံနာကျို့မြုပ်နေတဲ့ကုလုံးကိုအပီးတင်ပိုက်နိုင်ခဲ့ပြီးဟူခြင်းညာတာမကန်သူစစ်ကူလာတဲ့စစ်တပ်စစ်ချောင်းကို KIA ဥဆောင်တဲ့တော်လိုင်းတပ်များကတိုက်ခိုင်းမှုစစ်ကူစစ်ချောင်းပြုတ်တီအထီတေဆုံသူများပြလက်နက်ခဲယမ်းအများပြားတင်စီရရှိအဆရှိတဲ့တရင်တွေကိုတင်ဆက်ပြသပါမယ် ဥဇွားမန်စီမှာ KIA ကတင်ပိုက်ခဲ့တဲ့စစ်တပ်ရဲ့မကြည်ကုံပြူဟာကုန်းစခန်းမှာဟာဝိဇာအမြောက်လနဲ့ကြည်နှက်လက်ပောင်းဝဲလက်နက်ခဲယမ်းများတင်စီရရှိရတဲ့ဆိုးတဲ့တရင်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်မန်စီမြို့နယ်တွင် KIA ကတင်ပိုက်ခဲ့တဲ့စစ်တပ်ရဲ့မကြည်ကုံပြူဟာကုန်းစခန်းမှာဟာဝိဇာအမြောက်လနဲ့ကြည်နှက်လက်ပောင်းဝဲလက်နက်ခဲယမ်းများတင်စီရရှိခဲ့တယ်လို့ KIA ရဲ့ဇေယျတင်ရေးမြင့်ဌာနကသိရှိရပါပါတယ်။မတ်လ3ရက်နေ့မှာအဆိုပါစခန်းကိုစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးမတ်လ3ရက်နေ့မှာတော့မန်စီမြို့နယ်မကြည်ကုံစစ်တပ်ရဲ့ပြူဟာကုန်းစခန်းကို KIA က ပိသက်တိုက်ခိုက်သိမ့်ပိုင်းနေကြအောင်ရင်းစခမ်းမှာဟာဝိဇာအမြောက်လက်နဲ့ကြီးနှစ်လက်ပါဝင်လက်နက်ကြီးများတင်းစီရရှိကြကြောင်သိရှိရပါရတဲ့105မမဟာဝိဇာအမြောက်နှစ်လက်ရတယ်လက်နက်ကြီးအနေနဲ့လက်နက်ကြီးတွေလည်းတင်းစီရရှိတယ်လက်နက်ကြီးကြီးတွေကမြေရောက်တဲမှာအများပြချန်ရှိသေးတယ်ဆိုပြီး KIA ရဲ့စစ်ရေးတင်ရမြေကပြောဆိုပါရတယ် KIA ကသိမ့်မရရှိခဲ့တဲ့စူပါစခမ်းမှာစစ်ကောင်စီရဲ့ခလာယာ133နှစ်ခလာယာ193ခမာယာ420တရင်3ခုအထိုင်းစကန်းချတာခြင်းဖြစ်ကြောင်စစ်တပ်ကအခိုင်မာတဆွဲထားတဲ့ အခန်းကြီးတခုဖြစ်ကြောင်းသိရှိရပါလိမ့်ရှင် ဆလာဘီခမ aya ငငငဒုံညာတရင်ကို AA ကတိမ့်ပိုက်ပြီးနောက်ပုံနာကျွမျိုးနေတခုလုံးကိုအပီးတိမ့်ပိုက်နိုင်ခဲ့ပြီးဟုဂျင်ညာရေးဆွေးတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်ပုံနာကျွမျိုးရှိခမ aya ငငငဒုံညာတရင်ကို AA ကတိမ့်ပိုက်ပြီးနောက်ပုံနာကျွမျိုးနေတခုလုံးကိုအပီးတက်တိမ့်ပိုက်နိုင်ခဲ့ပြီဖြစ်ကြောင်းရခိုင်တက်တော် AA ကရမန်းနီညပိုင်းတရားဝင်ထုတ်ပြန်ကြညာလိုက်ပါတယ်။ Match လား၄ရက်နေ့မှာပုံနာကျွမျိုးရှိတခုရဲတော့လက်ဂျန်တရင်ဖြစ်တဲ့ခမ aya ငငငဒုံညာကိုရခိုင်တက်တော်ကယနေ့မှာအချမ်းဖတ်စက်ကောင်စီရဲ့ဂျီရီလီတက်မြပေါင်းပြီးအပြင်းထန်ခုခံ နေတဲ့ကြာက AA ကအပိတသိတ်ပိုင်းနိုင်ခဲ့ပြီဖြစ်ကြောင်းပုံနာချိုမြို့ကိုလည်းတိတ်မှတ်နိုင်ခဲ့ပြီဖြစ်ကြောင်းသိရှိရပါတယ်ပုံနာချိုမြို့ကိုလလလလလရတဲ့အချမ်းပစစ်ကောင်စီစစ်တပ်အုပ်စုကရတိတောင်းပုံနာချုံကလန်မှာရှိစီဒီပြင်တရားကိုညနေ၄နာရီ၅၈မိနစ်မှာညနေ၅နာရီ၁၆မိနစ်အချိန်အထိတိုက်လေရင်းဆက်နှက်ချိန်တိုင်တိုင်လာရောက်တိုက်ခိုက်ဖြစ်ရှိခဲ့ကြောင်းသိရှိရပါတယ် AA ကဘလတ်ဝါပေါ့တော့ကြောက်တော့မြောက်ဦး မင်းပြမြေပုံမျိုး6ခုကိုသိမ့်ပိုက်ပြီးတော့မက်လတ်4ရဲ့နေမှာတော့ပုံနာကျွမျိုးကိုထပ်မံသိမ့်ပိုက်လိုက်ရစုစုပေါင်းအေအေသိမ့်ပိုက်ထားရဲမျိုး9မြို့ရှိလာပြီလဲဖြစ်ပါတယ် ဆလပီတာမကန်တို့စစ်ကူလာတဲ့စစ်တက်စစ်ချောင်းကို KIE ဦးဆောင်တဲ့တော်လိုင်းတက်များကတိုက်ခိုင်းမှုစစ်ကူစစ်ချောင်းပြုတ်တည်အထီးတေဆုံးသူများပြလက်နက်ခဲရံများပြတိသိရရှိရတဲ့ဆိုးတဲ့တရင်ကိုတင်ဆက်ပေးကြပါရယ်ကချင်ပြည်နယ်ဘာကက်မြို့နယ်တာမကန်ကြီးရွာတို့စစ်ကူလာတဲ့စစ်တက်စစ်ချောင်းကို KIE ဦးဆောင်တဲ့တော်လိုင်းတက်များကတိုက်ခိုင်းခဲ့ရမှာစစ်ကူစစ်ချောင်းတကူလုံးဖြည့်စီသွားပြီးတေဆုံးသူများပြကြောင့် KIE ရှီတန်းတရင်ရမြေကပြောဆိုပါရယ်မက်စလတော်ရနေ့ကတိုင်းတာမှတာမကန်ကြီးရွာတို့စစ်ကူဆင်းလာတဲ့အင်အား60ပါစစ်ချောင်းဟာမက်စလတော်ရနေ့နဲ့ လာလေးရနေ့ရုံးမှာတာမကန်ကြီးရွာကိုမိစုပြစီကြောင်ရှင်နောက်တာမကန်ကြီးရွာဖုန်ကြီးကြောင်မှာစစ်ကုစစ်ကြောင်တချရာစဉ်ခရိုင်ဥပဆောင်တဲ့တမရကဝန်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကြောင်တခုလုံးပျက်စီးသွားပြီးအ ਨੇ ဆုံးသိဆုံးသူ90နီးပါးရှိကစစ်သားများထွက်ပြေးသွားကြအောင်စစ်တပ်မှလက်နဲ့အလက်90ကြော်သိသိရရှိတာကြောင့်ခရိုင်တည်င်းရမြက်ကဆိုပါရယ်တာမကန်စစ်တပ်ကုန်းကတော့မြင်ရသေးပါဘူးတိုက်နေတော့မှာပဲစစ်ရင်ဆိုင်ထားတော့မယ့်အခုကစစ်ကုစင်းလာတဲ့စစ်ကြောင်ကိုဖုန်ကြီးကြောင်ထဲမှာနားနေတော့ဝင်တိုက်တာပါစစ်ကုစစ်ကြောင်မှာပါတဲ့စစ်သား90လောက်သေးတယ်လက်နဲ့ခဲရနေလေအများ တိသိသိရရှိရဲအရင်စစ်ကိုစကြောင်းကတမ္ကံကျေးရွာကိုမိရှိုးတဲ့စစ်ချောင်းမှဆိုပြီး KIAE တရင်ညမြက်ကဆိုခဲ့ပါဗါးကချင်းပြင်းဗာကတ်မြွနယ်ရှိတမ္ကံရဲစခန်းနဲ့တမ္ကံခမရတစ်တစ်ကိုစကံကုံကို KIAE ဦးဆောင်တဲ့တော်လိုင်းတပ်များကဖေဖော်ဝါရီလ26ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတမ္ကံရဲစခန်းကိုတိသိသိရရှိခဲ့ပြီးဖြစ်ကြောင်းတမ္ကံစစ်တဲစခန်းကခမရတစ်တစ်ကူကိုဆက်လက်ထိုးစစ်ဆင်နေစေဖြစ်ကြောင်းစစ်တပ်ကလည်းလအနေကြီးလေချောင်းပြစ်ကူများဖြင့်စခန်းမကျစီရေဆက်လက်ခုခံနေစေဖြစ်ကြောင်းသိရှိရပါသည် ဆလဘေးစေပြူမျိုးမှာကြေးရွာများကိုစစ်ကြောင်းထိုးရန်ထွက်လာတဲ့စစ်ကောင်စီတပ်သားများကိုတိုက်ခိုက်မှုစစ်တပ်ဘက်မှဆေးဦးတီဆုံးနေတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြမှာပါမကွေတိုင်းစေပြူမျိုးမှာစစ်ကြောင်းထိုးရန်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဒရုန်းရှော့တိုက်တုံးနဲ့မိုင်းဆွဲတိုက်ခိုက်ခြင်းကြောင့်စစ်တပ်ဘက်မှဆေးဦးတီဆုံးခဲ့ကြောင်းစေပြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSB မှတာဝန်ရှိသူတူထံကသိရရပါတယ်ဖေဖော်ဝါရီလ6ရက်နေ့မှာစေပြူမျိုးပေါ်မှာ၆မကကြီးပင်တလေကန်တွင်းစင်နီတောင်တောင်တာဆင်လန်းချောင်းကြေးရွာများကိုစစ်ကြောင်းထိုးရန်ထွက်လာတဲ့ စစ်သားနဲ့ရေအင်အားနှရာခက်ပါဝင်တဲ့စစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့များကတရုံးပြအကြိမ်၂၀ရွှော့တိုက်တုံး၂၅လုံးဖြင့်ပုံကျဲပစ်ခတ်တိုက်ခိုက်ခဲ့ပြီးမိုင်းဆွဲတိုက်ခိုက်ခြင်းများကြောင့်အပြန်အလှန်ထိတွေ့တိုက်ပွဲများဖြစ်ပွားခဲ့ကြောင်သိရှိရပါရယ်။စစ်ဘတပ်ဖွဲ့အတွင်အကြံဖက်စစ်တပ်ဘက်မှစေဦးသိဆုံးပြီးထိခိုက်ဒဏ်ရာရရှိသူအများအပြားရှိကြောင်းစစ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSP မှရဲပေါ်များအထိခိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါရယ်။အဲဒီတိုက်ခိုက်မှုကတော့စစ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSP ဘက်က ပကောက်ကူခရိုင်အမှတ်၄တိုင်းရင်တခွေတောင် NSP တို့ကပူပေါင်းလှုပ်ဆောင်ခဲ့ကြအောင်သိရှိရပါရရှင်ဒီကနေ့2024ခုနှစ်မတ်လ9ရက်နေ့အတွက်နောက်ဆုံးရပြည်တွင်တင်ပြများကို support PDF ပုံမှာမှထိဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ကတော့တင်တဲ့တိဆက်သူနော်ရင်မွေးဖြစ်ပါတယ်ရှင်